ဒီနေ့ကဘာအကြောင်းလေးဝင်ငှချင်လဲဆိုတော့ living sacrifice in acceptable to God ဘုရားနှစ်သက်လက်ခံမှု၌ရှင်သန်သောရစ်အားပူဇော်ခြင်းနော်ဆိုတော့လူကအားနေတယ်လေဆိုတော့အားနေမှုရှိတဲ့အတွက်ကြောင့်မလို့ပြည့်ညတ်တရားရဲ့အကျင့်တလေးလေးတွေနော်ဂတိစကားလေးတွေအပေါ်မှာတို့တွေမလိုက်လျှောက်နိုင်တဲ့အခါသခင်ခရစ်တော်ကပြင်ဆင်ပေးပါကျေးဇူးတရားနိလန်ကိုပြင်ဆင်ပေးတယ်ခရစ်တော်အားဖြင့်နော်ဘုရားသခင်ရဲ့ဒီနှစ်သက်ဖွယ်ရာအကျင့်တလေးလေးတွေကိုလုံနိုင်ဖို့နော်ခရစ်တော်ကကိုစားနော်ခရစ်တော်ရဲ့လှုပ်ဆောင်ပေးမှုနဲ့တို့တွေနာခံခြင်းရှိဖို့နော်ဘုရားကိုတုံ့ပြန်နိုင်ဖို့အဲ့ဒါလေးကိုဒီနေ့ပြင်ဆင်ပေးထားတယ်ဆိုတဲ့အကြောင်းလေးကိုဝေငှချင်တာဖြစ်ပါတယ်နော်ဆိုဘာလို့ဆိုတော့ living sacrifice လို့ပြောတဲ့အခါကျတော့ဒီရစ်ကရှင်တန်တဲ့ရစ်အသက်ရှင်တဲ့ရစ်ဖြစ်နေတယ်လေရစ်ဆိုလို့ရှိရင် तू ကအကောင်တက်အမှာ哦ရစ်ပူဇော်တယ်ဆိုတော့နော်အကောင်တက်ပြီးတော့မှပူဇော်ရတာဆိုတော့တို့တွေကတက်စရာအကောင်မရှိတော့ဘူးလေသခင်ခရစ်တော်တို့ရဲ့လှုပ်ပြီးလှုပ်ဆဲတော့လှုပ်အောင်မဲ့အဖြစ်တွေအကုန်လုံးအတွက်ပါဒီကရစ်ပူဇော်ပြီးတော့ပြဆက်ပြီးပြီလေဒါကြောင့်ခရစ်တော်ရဲ့ရစ်အားဖြင့်တို့တွေကဘုရားနှစ်သက်တဲ့နော်ဘုရားနှစ်သက်တဲ့အရာလေးတွေကိုလုပ်ဖို့နော်ဘုရားကိုတုံ့ပြန်နိုင်ဖို့ဒီအသက်ရှင်တဲ့ရစ်ကိုပြန်လဲပူဇော်ဖို့ဆိုတာလေးကိုဒီတို့တွေလှုပ်ဆောင်နိုင်တာဖြစ်တယ်ဆိုတော့တို့တွေအသက်ရှင်တန်ခြင်းကရစ်ဖြစ်နေတယ်ဘယ်လိုရှင်တန်ခြင်းလဲဆိုတော့တမန်တရားနဲ့အညီတွေးတာတမန်တရားနဲ့အညီပြောတာတမန်တရားနဲ့အညီလှုပ်ဆောင်တဲ့အရာလေးတွေကရစ်ဖြစ်ပါတယ်တမန်တရားနဲ့အညီတုံ့ပြန်နေဟလားဟိုကိုခွန်အစွမ်းပမာကိုရက်တီပြီးတော့ကောင်းတာလေးတွေစူးစမ်းလုပ်တာမဟုတ်ဘူးပေါ့နော်ဘုရားသခင်ရဲ့လမ်းပြမှုဘုရားသခင်ရဲ့လှုံ့ဆော်မှုဘုရားသခင်ရဲ့နီလန်ဘုရားသခင်ရဲ့အခွင့်နဲ့နော်ဘုရားကိုတုံ့ပြန်တဲ့အရာကောင်းတဲ့အရာလေးတွေကိုအားထုတ်တဲ့အရာအဲ့ဒီအရာကရစ်ဖြစ်တယ်ဆိုတော့တည်တော့မတည်သွားဘူးပေါ့တို့တွေကအသက်ရှင်နေရှင်သန်နေရင်းနဲ့တို့တွေအသက်ရှင်မှုဟာဒီဘုရားသခင်အတွက်နော်ပူဇော်ဆက်ကပ်မှုဘုရားသခင်အသုံးခံရတဲ့အသက်တာဘုရားသခင်ရဲ့အစီကိုခံရတဲ့အသက်တာအနေနဲ့ဒီနေ့အသက်ရှင်တဲ့ရစ်ဖြစ်ဖို့နော်အဲ့ဒါလေးကိုပူဇော်ဖို့တမန်တော်ရှင်ပေါလုကတိုက်တွန်းနှိုးဆော်ထားတာဖြစ်ပါတယ်ဆိုတော့အခြေပြုထားတဲ့ကျမ်းပိုက်ကလေးကိုဖတ်လိုက်တော့ပို့ပြီးရှင်းသွားတယ်ယောမအခန်းကြီး7ငွေ1နဲ့2ကိုဖတ်ကြည့်အောင်နော်ညီကိုတို့အသက်ရှင်ခြင်းလက္ခဏာအသက်ရှင်ခြင်းလက္ခဏာဖျားသခင်နှင့်တော်မူဖွယ်သောလက္ခဏာနှင့်ပြည့်စုံသောရစ်ကိုသင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဖျားသခင်အားဆက်ကပ်ခြင်းတည်းဟုသောသင်တို့ပြုအပ်သောဝတ်ကိုပြုမိအကြောင်းဖျားသခင်၏ဂရုဏာတော်ကိုထောက်ထား၍သင်တို့ကိုငါတိုက်တွန်းနှိုးဆော်ပေ၏သင်တို့သည်လောကီပုံတံကိုမဆောင်ကြနှင့်ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာဆောင်လင်သောအရာတည်းဟုသောဖျားသခင်အလိုရှိသောအရာသည်အဖေအရာဖြစ်သည်ကိုသင်နိုင်မည်အကြောင်းစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတံပြောင်းလဲခြင်းသို့ရောက်ကြလောဆိုတော့အသက်ရှင်ခြင်းလက္ခဏာတန်ရှင်းခြင်းလက္ခဏာဘုရားနှစ်သက်တော်မူသောလက္ခဏာနဲ့ပြည့်စုံတဲ့ရစ်ကိုတဲ့ပူဇော်၍မိမိကိုယ်ခန္ဓာကိုဆက်ကပ်ပါတဲ့ဆိုတော့ဘုရားကိုဆက်ကပ်ပူဇော်ဖို့နော်ဒါပေမဲ့ तू ကဘယ်လိုလဲဆိုတော့ကိုယ့်ရဲ့အသက်ရှင်မှုဘုရားနှစ်သက်သောအသက်ရှင်မှုဖြစ်ဖို့နော်တန်ရှင်းခြင်းအတည်လေးနဲ့ဘုရားရဲ့အသုံးခံရဖို့နော်အဲ့ဒီအသက်ရှင်တဲ့ပုံစံနဲ့ရစ်ပူဇော်ဖို့ဆက်ကပ်ဖို့ပေါ့ဒီနေ့တော့ခရိယန်တွေသုံးနေတဲ့စကားလုံးတွေဆိုရင်ဘုရားဆက်ကပ်ဖို့ဆိုတာနော်ဆက်ကပ်ဖို့ဒါပေမဲ့ချို့ကြတော့လေပြောတာရှိတယ်နော်ကျွန်တော်အတန်ဆက်ကပ်ပါတယ်လို့ကျွန်တော်ရဲ့ဟိုလက်ကိုဆက်ကပ်ပါတယ်လို့နော်ဂီတာတီးတာတို့ဟလာဟိုတူရိယာမှုတ်တာတို့နော် drum နေဘုံနေတီးတာမျိုးပေါ့လက်ကိုဆက်ကပ်တယ်အနုပညာကိုဆက်ကပ်တယ်ဆိုတော့တချို့တွေကလည်းပို့ပြီးတော့နည်းနည်းလေးကျွန်တော်နှလုံးသားကိုဆက်ကပ်တယ်ဆိုတာလည်းရှိသေးတာပေါ့လေနော်အဲ့တော့ဒီမှာတော့
saka de kama ko ye santa ko luk nai ne iya po ma saka ta ko bhya thkin a lo ro mashi no bhya ni lan ne bhya taung ne iya ko be saka ya da phit de အဲ့ဒီຢာလေးကဒီနေ့ရှင်းရှင်းလင်းလင်းမဖြစ်ရင်ယုံကြည်သူတက်တာတွေမှာရှုပ်ထွေးနေမေးခွန်းတွေ question တွေဖြစ်ပြီးတော့ကိုရက်တည်ရမယ်အရာကိုအမိပြုရမယ်အရာကိုသွားရမယ်ပန်းတိုင်ကပျောက်သွားတတ်တယ်။ဒါကြောင့်ဒီနေ့အသက်ရှင်သောမိမိကိုယ်ခန္ဓာကိုစက္ကပ်ခြင်းတည်ဟူသောတင်တို့ပြုအပ်သောဝိတ်ကိုပြုမိအကြောင်းဘုရားသခင်ဂရုဏာတော်ကိုထောက်ထား၍တင်တို့ကိုငါတိုက်တွန်းနှိုးဆော်ပေ၏။ဆိုတော့မဖြစ်မနေလုပ်ရမယ်လို့အမိန့်နဲ့ညွှန်ကြားလိုက်တာတော့မဟုတ်ဘူးဘုရားသခင်ဂရုဏာကိုထောက်ထားပြီးတော့ဆိုဘုရားသခင်တို့တွေကိုအပြစ်ရဲ့တကူမှကဲတင်ချတယ်နော်ဒီတို့တွေကိုတနာချင်းဂရုဏာနဲ့နော်ကဲတင်ချင်းပေးထားတယ်ယေရှုတရားအပြင်ဒီနေ့ကဲတင်ချင်းရတယ်ယေရှုတရားအပြင်ပြစ်လွတ်ခြင်းခွင့်ရတယ်အဲ့ဒီຢာလေးကိုပြန်ပြီးတော့ထောက်ထားဖို့လည်းလိုတယ်လေနော်ကိုဘုရားသခင်ကချစ်လို့ကျေးဇူးပြုထားတဲ့အရာကိုနော်ကိုကအတိမတ်ပြုဖို့တုံ့ပြန်ဖို့ကျေးဇူးတည်တတ်ဖို့ဆိုတာလေးကလိုတယ်အဲဒါကြောင့် तू ကတော့ကျေးဇူးတရားလမ်းဆိုတာကပြည့်ညတ်တော်တွေကိုမိမိခွန်အားအစွမ်းနဲ့လိုက်လျှောက်နေရတာမဟုတ်တော့ဘူးဘုရားကိုကျေးဇူးပြုထားတဲ့အရာကိုတည်တတ်ခြင်းနဲ့နော်ကျေးဇူးတည်တတ်ခြင်းနဲ့ပြန်လဲတုံ့ပြန်ခြင်းဖြစ်တယ်လေအဲ့တော့ဘုရားသခင်ဂရုဏာတော်ထောက်ထား၍တင်တို့ကငါတိုက်တွန်းနှိုးဆော်ပေး၏သူကတိုက်တွန်းနှိုးဆော်ပေးတာနော်အသက်ရှင်တဲ့ရည်အပြင်ဖျောက်ပူဆော်ပါအသက်ရှင်တဲ့ရည်အပြင်ဖျောက်တုံ့ပြန်ပါနော်ဆိုကိုယ့်ရဲ့အသက်ရှင်မှုဟာဒီနေ့တမန်တရားနဲ့ညီတဲ့အသက်ရှင်မှုတန်ရှင်ခြင်းအတရေနော်ဘုရားနှစ်သက်ဖွယ်နှစ်လူဖွယ်ရာဖြစ်တဲ့နော်ပုံသက်တည်လေးနဲ့ဒီနေ့အသက်ရှင်ပါဖျောက်တုံ့ပြန်ပါလို့တိုက်တွန်းနှိုးဆော်ထားတာဟုတ်ပြီအငယ်1မှာတော့ဒီလိုတိုက်တွန်းထားပေမဲ့အငယ်2မှာကျတော့လေနီးလန်းကိုပြီးတယ်ဟုတ်ပြီဒီအသက်ရှင်သောရစ်ကိုဘလို့ဥဆောင်ရမလဲအသက်ရှင်တဲ့ရစ်ဆိုတာနော်သူရဲ့ပုံစံလေးကိုပေါ်လွင်လာအောင်အောက်ပါဆက်ပြောတယ်ညီကိုတို့လောကီပုံသဏ္ဍာန်ကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနှစ်သက်ပွေသောအရာဘုရားအလိုရှိသောအရာသည်အဘယ်အရာဖြစ်သည်ကိုသင်နိုင်မည်အကြောင်းစိတ်လုံးကိုအသစ်ပြုပြင်၍ပုံသဏ္ဍာန်ပြောင်းလဲခြင်းသို့ရောက်ကြလော့ပုံသဏ္ဍာန်တော့ပြောင်းရမယ်အရင်လူဟောင်းရဲ့ပုံသဏ္ဍာန်အတိုင်းတော့မဟုတ်ဘူးတဲ့နော်ဆိုတော့ပုံသဏ္ဍာန်အသစ်ရင်တော့တည်တဲ့ပုံသဏ္ဍာန်ပေါ့အပြစ်တရားအဖြစ်နော်တည်ခြင်းတရားရဲ့လက်မှာအမြဲတမ်းပျက်စီးဆုံးရှုံးနေရတဲ့အရာအတီးပြက်နေရတဲ့အရာနော်မျောလင့်ခြင်းမဲ့ဟလာဒီအသက်တာမှာဒီနော်မျောလင့်ခြင်းမဲ့ဒီတာမကပေါ့နော်ပန်းတိုင်ပြောက်နေတာကိုယ့်ရဲ့အသက်တာမှာဝမ်းမြောက်ခြင်းတွေပျောက်တယ်ပန်းတိုင်တွေပျောက်တယ်မျောလင့်ခြင်းတွေပျောက်တယ်အဲ့ဒီအသက်တာကနေပြီးတော့ change ဖြစ်သွားဖို့စိတ်နှလုံးကိုအသစ်ပြုပြင်၍ဆို renew heart ခဏပြောရနော် renew စိတ်နှလုံးကို renew လုပ်ပြီးဖို့နှုတ်ကပတ်တော်ရဲ့လမ်းညွှန်မှုနဲ့စိတ်နှလုံးအသစ်ပြုပြင်မှုကိုခံယူဖို့စိတ်နှလုံးအသစ်ပြုပြင်မှုမခံယူဘဲနဲ့စပြည့်ရည်အသစ်ကိုထည့်လို့မရအောင်နော်စိတ်နှလုံးတည်ဘူးအဟောင်းကြီးထဲမှာနှုတ်ကပတ်တော်စပြည့်ရည်အသစ်ကိုထည့်လို့မရအောင်ဆိုစိတ်နှလုံးတည်ဘူးကအသစ်ဖြစ်သွားပြီဆိုမှအသစ်တော်ဖွင့်ပြမှုအသစ်တော်ဘုရားသခင်စီကလာတဲ့မေတ္တာအသစ်တော်အတွေ့အကြုံအသစ်တော်ဘုရားသခင်ရဲ့ပြုပြင်ပေးမှုလေးတွေကိုနော်ပြုလုပ်ပြီးလို့ရတယ်နော် renew ဒါကြောင့်စိတ်လုံးအသစ်ပြုပြင်မှုဆိုတာကဘုရားနှစ်သက်တဲ့ရစ်ကိုပူဇော်ဖို့ရန်အတွက်နော်ပထမဆုံးခြေလှမ်းဖြစ်တယ်ပထမဆုံးခြေလှမ်းနှုတ်ကပတ်တော်အပြင်စိတ်လုံးအသစ်ပြုပြင်မှုမခံစားရဘဲနဲ့တော့ဘုရားနှစ်သက်တဲ့ရစ်ကိုဘုရားအပူဇော်ဖို့တုံ့ပြန်ဖို့ဆိုမှဖြစ်နိုင်ဘူးဆိုတော့လေနားလေရတယ်အဲ့တော့ဖယ်ရှားမယ့်အရာပါလဲဆိုလောကီပုံသဏ္ဍာန်နော်လောကီပုံသဏ္ဍာန်လို့ပြောရင်လောကီနီလန်လောကီ
ရဲ့အမြင်နော်လူဟောင်းရဲ့အမှုအကျင့်အဲ့ဒါကိုဖယ်ပလိုက်ဖို့လိုတယ်တဲ့ဖယ်ပလိုက်ဖို့နီလန်းလေးလည်းရလာတယ်နော်ဖယ်ပလိုက်ဖို့နီလန်းလေးရလာပါတယ်ဆိုတော့ဒီကျမ်းပိုက်ကလေးပတ်သက်တဲ့ notes ကတော့ဆရာ notes ကပေးထားပြီးဖြစ်တဲ့ကြောင့်ကိုယ့်ဟာကိုယ်ပဲဖတ်လိုက်ပါဆရာကသဘောပေါက်အောင်ပေါ့နော်ဒါလေးကိုရှင်းပြလိုက်တယ် notes လေးကိုတိတိကျကျတောင်းသူမျိုးပြဖတ်လိုက်တဲ့အခါကျတော့နော်ပို့ပြီးတော့ကြည့်လက်တဲ့နော် notes လေးတစ်ခုရမယ်အစင်သင့်ပါပဲမပြောသေးလေးကိုခွန်နွားပြီးဆရာပေးထားတာနော်ကိုယ့်ကို notes လိုက်ဆရာမလိုဘူးနောက်ကြရင်တော့တနေ့ကိုယ့်ကိုလိုက်လို့ရမှာပေါ့နော်ကိုယ်သူများကိုတစ်ဖန်ပြန်လဲကူညီရတဲ့နေရာမှာပြထားခဲ့ရင်တော့ကိုယ့်ဟာကို notes လိုက်ဖို့အတွက် notes ရေးဖို့အတွက်အထောက်ကူတော့ပြုနိုင်ပါတယ်เนาะဒါကြောင့်ဟုတ်ပြီနှုတ်ကပတ်တော်ရဲ့ဒီတုတ်တဲ့ဆုံးမမှုအပြင်စိတ်လုံးအသစ်ပြုပြင်မှုခံစားရတဲ့အတွက်ကြောင့်ဒီနေ့ဒီအသက်ရှင်တဲ့ရစ်เนาะအသက်ရှင်တဲ့ရစ်ဘုရားနှစ်သက်တဲ့ရစ်ကိုပူဇော်နိုင်တယ်တုံ့ပြန်နိုင်တယ်လို့ပါပဲဒီနေ့လူဟောင်းရဲ့အမှုကျင့်တွေကိုလည်းဖယ်ရှားနိုင်တယ်ဆိုတဲ့ဒီဝိညာဉ်လမ်းညွှန်မှုလေးကိုယောမမြို့မှာရှိတဲ့ယုံကြည်သူတွေကိုတုံ့ပြန်လိုက်တာဖြစ်တယ်ဆိုတော့ဒီနေ့လေတို့တွေကမြန်မာနိုင်ငံမှာရှိတဲ့ယုံကြည်သူတွေပေါ့နော်တူတူပဲဘယ်မြို့မှာရှိတဲ့ယုံကြည်သူဆိုယုံကြည်သူချင်းကတူတူပါပဲလို့ဒါတို့တွေကိုလည်းတုံ့ပြန်တယ်လို့ခံယူဖို့နော်တမန်တရားနီလန်းလေးကလမ်းညွှန်ထားတာဖြစ်ပါတယ်ဟုတ်ပြီသူနဲ့တွဲပြီးတော့ဒီဖះတောင်းဆိုတဲ့ရစ်ဖះနှစ်သက်တဲ့ရစ်နဲ့ပတ်သက်ပြီးဓမ္မဟောင်းမှာလည်းတုံ့တင်ပါတယ်နော်မိခါခန်းကြီး6ငယ်8မှာဘယ်လိုပြောထားသလဲဆိုတော့မိခါခန်းကြီး6ငယ်8အချင်းလူကောင်းသောလမ်းကိုပြတော်မူပြီးတရားသဖြင့်ပြုခြင်းဂရုဏာကိုနှစ်သက်ခြင်းတေဤဖျားသခင်ရှိတော်၌နှိမ့်ချသောစိတ်နှင့်ကျင့်နေခြင်းမှတပါအဘယ်ပူဇော်တကားကိုထာဝရဘုရားတောင်းတော်မူသည်ဖျားသခင်တောင်းဆိုတဲ့ရစ်ဆိုတာရှိသေးတယ်နော်ဆိုတော့အချင်းလူကောင်းသောလမ်းကိုပြမည်ဆိုတော့ကောင်းတဲ့လမ်းဖျားရဲ့လမ်းညွှန်မှုတမန်တရားရဲ့လမ်းညွှန်မှုနဲ့ကောင်းသောအရာကိုလေ့ကျင့်ဖို့ဖြစ်တယ်ကောင်းတဲ့အရာလေးတွေဘာမှမဆိုကိုလိုက်လုပ်လို့ဘုရားသခင်ကနှစ်သက်တာမဟုတ်ဘူးလေနော်ဟိုဟာလည်းကောင်းတာပဲဒီဟာလည်းကောင်းတာပဲနော်ကောင်းတဲ့အရာတွေအကုန်လုံးကိုခါရဲဘာပဲပြောပေါ့နော်ဟလာကိုလှုပ်နိုင်သလောက်လှုပ်တယ်တတ်နိုင်သလောက်လှုပ်တယ်ဆိုတဲ့အရာလေးတွေကဘုရားသခင်ရှိမှာတော့အတိမတ်ပြုခြင်းမှာပြုမှာတဲ့နော်အဓိကတမန်တရားနဲ့အညီဘုရားလမ်းညွှန်မှုနဲ့ကောင်းတဲ့အရာလေးတွေလှုပ်ဆောင်မှုဖြစ်တယ်နော်ကောင်းသောလမ်းကိုပြမည်တရားသဖြင့်ကျင့်ခြင်းဂရုဏာကိုနှစ်သက်ခြင်းနှိမ့်ချသင်ဖျားသခင်နဲ့နှိမ့်ချစွာနေခြင်းမှတပါအခြားသောဘယ်ရစ်ကိုတောင်းတယ်လေနော်ဆိုတော့တရားသဖြင့်ကျင့်ခြင်းဆိုခုနပြောတဲ့နှုတ်ကပတ်တော်တမန်တရားအတိုင်းကျင့်တဲ့အကျင့်ဂရုဏာနှစ်သက်ခြင်းဒီနေ့လေတနာခြင်းဂရုဏာဆိုတာကယုံကြည်သူတွေမှမဟုတ်ပါဘူးတခြားသောဘာသာဝင်တခြားသောသာသနာ့ပါလူတွေလည်းနော်လောက်ကြတာပဲစေတနာစိတ်နဲ့ပေးလူကြတယ်ပါဝင်ကြတယ်နော်သူတို့လုံနိုင်တဲ့လောက်ပေါ့ဒါပေမဲ့တို့တွေတုံ့ပြန်ရမယ်နော်ဂယုဏကိုနှစ်သက်ခြင်းနော်တနာခြင်းဂယုဏစိတ်ကဘုရားစီကလာတာဆိုဘုရားရဲ့လမ်းညွှန်မှုနဲ့ရတာဘုရားရဲ့ကောင်းသောလမ်းကိုပြမည်ဘုရားသခင်နီလန်းတိုင်းဘုရားရဲ့လမ်းပြမှုအတိုင်းဘုရားသခင်ကနေပြီးတော့မှနော်ဒီအထဲရကနေပြီးတော့စေတနာစိတ်နဲ့ဂယုဏတရားလေးနဲ့နော်ဟိုတုံ့ပြန်ဖို့အတွက်ဘုရားသခင်ကိုလည်းတုံ့ပြန်ဖို့လို့တလို့သူတစ်ပါးကိုလည်းတုံ့ပြန်ဖို့နော်ဂယုဏတရားကိုနှစ်သက်ခြင်းဒါဘုရားနှစ်သက်တဲ့ရစ်ပဲနော်ဆိုတော့ဟိုယာကုပ်မှာဆိုရင်တော့မှဂယုဏမရှိသောသူဒီတရားစီရင်ခြင်းကိုခံရမည်လို့ရေးထားတာဂယုဏသည်တရားစီရင်ခြင်းကိုအောင်၍နော်ဒီဟိုချမ်းသာရာရောက်တယ်လို့ရေးထားတယ်နော်ဆိုတော့ဂယုဏတရားကိုနှစ်သက်တယ်
ရားရဲ့တနာချင်း queue nàoလဲတို့တွေလူလလာပေါ့နော်တောင်းတနဲ့အမိပြုရတယ်လို့သူတစ်ပါးကိုလည်းဖျားပေးတဲ့တနာချင်း queue နာနဲ့တုံ့ပြန်မှုဆိုတာဒီနေ့ဖျားခင်တောင်းဆိုတဲ့ရှစ်ထဲမှာပါပါတယ်ဆိုတော့နည်းနည်းတော့ထူးခြားမှာပေါ့နော်နည်းနည်းတော့လဲကွဲပြားရမှာပေါ့ဖျားမသိတဲ့သူတွေကျင့်တဲ့ကောင်းတဲ့အကျင့်တနာချင်း queue နာနဲ့ဆိုင်တဲ့အကျင့်ကတစ်မျိုးပေါ့ဖျားသိတဲ့ယုံကြည်သူတွေရဲ့အကျင့်နဲ့အကျင့်ကနည်းနည်းတော့ကွာမှာပေါ့ဘာလို့ဒါဖျားလမ်းညွှန်မှုနဲ့ဖျားပြတဲ့ခွန်အားနဲ့ဖျားရဲ့အခွင့်နဲ့နော်အဲ့ဒီတုံ့ပြန်ရတဲ့အရာဖြစ်တယ်။ဘာလို့လဲဆိုတော့ရှေ့ပိုင်းမှာကြည့်ရင်ဒီမိခါ6ရှစ်မတိုင်ကြီးအပေါ်လေးမှာဆိုရင်ဘုရားသခင်ကတဲ့နော်ဒီမင်းတို့ရဲ့ရစ်ပူဇော်ခြင်းကိုစိတ်ဝင်စားဦးတဲ့လက်မခံဘူးတဲ့လူတွေကတော့ဘယ်လိုပူဇော်လဲဆိုတော့နော်တိုးထီးတစ်ထောင်စီဦး1000နော်အမျိုးမျိုးသောပူဇော်တကာတွေနဲ့ဘုရားသခင်စီတိုးဝင်ချင်းကပ်ကြတယ်တချို့လေသားသမီးတွေကိုနော်ဘုရားပူဇော်တဲ့သားဦးဆိုရင်ခါတယ်ဘုရားကိုပူဇော်စက္ကပ်ပြီးတော့မှနော်တချို့တွေလည်းဟလာမိရှုပူဇော်ကြတာလည်းရှိတာပေါ့နော်ဘုရားသခင်ဒါတွေမနှစ်သက်ပါဘူးဟိုဘုရားသခင်ရဲ့ရည်ရွယ်ချက်ကလေသဘောပေါက်ဖို့လိုတယ်ဘုရားသခင်ပြောပြီးသားငါတောင်ပေါင်း1000ငါပိုင်နေကွာတောင်ပေါင်း1000မှာရှိတဲ့အကောင်တွေလည်းငါပိုင်နေကွာတဲ့ပြန်ဝဲနေတဲ့ငှက်တွေလည်းငါအကုန်ပိုင်နေကွာတဲ့ငါကြိုက်တဲ့အကောင်ငါတတ်စားလို့ရတယ်တဲ့ငါဖန်ဆင်းထတာတဲ့ငါအဲ့အကောင်တွေငါကြိုက်တာမဟုတ်ဘူးတဲ့နော်ဆိုတော့ဖျားနှစ်သက်တဲ့တုံ့ပြန်မှုကဘာလဲခုနတမန်တရားနဲ့ညီတဲ့အကျင့်နော်နှုတ်ကပတ်တော်ရဲ့လမ်းညွှန်မှုအပြင်ဘုရားတောင်းဆိုတဲ့အကျင့်ကတော့ဂရုဏာတရားနဲ့ဘုရားသခင်ရှေ့မှာနှိမ်ချလျက်နေဖို့ဆိုတဲ့ရစ်ပဲเนาะဒါ living sacrifice ပဲဆိုတော့နားလည်ရတယ်လေအဲကြောင့်မို့ဒီနေ့ living sacrifice in acceptable to God လားဘုရားနှစ်သက်လက်ခံတဲ့အသက်ရှင်တဲ့ရစ်ကိုပူဇော်ဖို့ဘုရားတောင်းဆိုတာတယ်เนาะတောင်းဆိုတဲ့အတိုင်းဒီနေ့ဒီတိကျတဲ့เนาะနှုတ်ကပတ်တော်ရဲ့လမ်းပြမှုလေးတွေနဲ့ရယူပြီးတော့စိတ်လုံး renew ပေါ့เนาะစိတ်လုံးအသစ်ပြုပြင်မှုကိုခံယူပြီးတော့ဒီနေ့ဘုရားမြတ်တဲ့ရစ်ကိုတုံ့ပြန်ဖို့เนาะဘုရားကိုတုံ့ပြန်ဖို့ပြင်ဆင်ရမယ်ဆိုတဲ့အကြောင်းလေးကိုလည်းဒီနေ့အစအုပ်ပေါ့เนาะပြောချင်တယ်အဲ့တော့လက်တွေ့တို့တွေတုံ့ပြန်တဲ့အခါမှာလို့ဘယ်လိုတို့တွေလက်တွေ့အသက်ရှင်တဲ့ရစ်ကိုဘုရားပူဇော်နိုင်မလဲနီလန်းလေးကိုတော့တို့တွေသိရမှာပေါ့နော်ပထမအချက်အနေနဲ့ကတော့ the promises of graceကျေးဇူးတရားရဲ့ဂတိတော်များဆိုဂတိတော်တွေကတော့အများကြီးပဲဒါပေမဲ့ကိုမလုံနိုင်တဲ့ဂတိတော်တွေလည်းရှိတယ်လေဒါပေမဲ့တို့တွေကိုပေးထားတဲ့ဂတိတော်ကကျေးဇူးတရားနီလန်းအတိုင်းကျင့်ရတဲ့ဂတိတော်တွေပေးထားတာနော်ဒါကြောင့် the promises of grace to spiritual growth ဝိညာဉ်ရှင်သန်ကြီးထွားမှုရရှိစေတဲ့နော်ကျေးဇူးတရားဤဂတိတော်များတဲ့ကျေးဇူးတရားရဲ့ဂတိတော်များကိုတို့မှန်ကန်ကန်အမိပြုတတ်ဖို့မှန်ကန်ကန်နော်တုံ့ပြန်တတ်ဖို့အရေးကြီးတယ်။ဘာလို့ဒီဂတိတော်တွေကမိမိခွန်အားစွမ်းနဲ့မဟုတ်တော့ဘဲနဲ့ဖျားပြတဲ့ခွန်အားအစွမ်းနဲ့ဖျားခင်ပြီးတဲ့နော်အတစ်တော်စိတ်နှလုံးအတစ်တော်နော်မြစ်တာနဲ့ဖျားကိုတုံ့ပြန်ခြင်းအတစ်တော်ဝိညာဉ်အတွေ့အကြုံလေးတွေကိုဝိညာဉ်တော်ရဲ့မဆာမှုနဲ့နော်ခံယူခြင်းတုံ့ပြန်ခြင်းဆိုတဲ့အရာလေးတွေကဒီနေ့ကျေးဇူးတရားနီလန်းဖြစ်ပါတယ်ကျေးဇူးတရားနီလန်းနဲ့ပဲတို့တွေဘုရားတုံ့ပြန်တဲ့အရာပေါ်မှာဘုရားလက်ခံတာဖြစ်တယ်ပြည့်ညက်တရားဘာသာတရားရဲ့အကျင့်ဓလေ့တွေနဲ့ဘုရားသခင်လက်မခံပါမပြည့်စုံမိအောင်မလိုက်နိုင်ဘူးเนาะဆိုတော့ယုံကြည်ခြင်းနဲ့ပဲမိအောင်လိုက်လို့ရတာကျေးဇူးတရားဆိုတာကတော့ယုံကြည်ခြင်းကိုလက်တွေ့အကောင့်ထဲပေါ်တာဘုရားကျေးဇူးပြုတဲ့အရာယုံကြည်သောအပြင်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းရတယ်ဖြောင့်မတ်ရာသို့ရောက်တဲ့အပြစ်လွတ်ခြင်းရတယ်ဆိုတဲ့အတိုင်းပါပဲเนาะယုံကြည်ခြင်းအပြင်ရတဲ့ဒီ
Jesusတရားအကျိုးကျေးဇူးလေးတွေကိုဘုရားသခင်ကဘလို့ပြင်ဆင်ပေးထားတယ်လဲဆိုတာယောမအခန်းကြီး9အငယ်14နဲ့14မှ16နော်အဲ့ဒါလေးဖတ်ကြည့်ပြီးတော့တို့တွေဒီနေ့ကျေးဇူးတရားနီလန်ကိုဘုရားသခင်ဘလို့ပြင်ဆင်ပေးထားတယ်လဲအဲ့ကျေးဇူးတရားနီလန်ကိုဘလို့ရယူပြီးတုံ့ပြန်ရမလဲဆိုတဲ့အရာလေးကိုတို့တွေစဉ်းစားဖို့ဖြစ်ပါတယ်လို့ တို့ဖြစ်၍အဖေတို့ပြောရမည်နိဖျားသခင်သည်မတရားသောအမှုကိုပြုတော်မူသလောထို့သို့မပြောရဖျားသခင်ကငါသည်ကျေးဇူးပြုလိုသောသူကိုကျေးဇူးပြုမည်တနာလိုသောသူကိုလည်းတနာမည်ဟုမောရှိကိုမိန့်တော်မူ၏ထို့ကြောင့်လူချင်းသောသူသည်တက်နိုင်သည်မဟုတ်ပြေးသောသူသည်လည်းတက်နိုင်သည်မဟုတ်ကျေးဇူးပြုတော်မူသောဖျားသခင်သာလျှင်တက်နိုင်တော်မူ၏ဘုရားသခင်ကိုတဲ့နော်မတရားဘူးလို့ဘယ်သူမှမပြောနဲ့တဲ့ဆိုတော့အောက်မှာလည်းဆက်ရှင်းထားပါတယ်နော်ဒီအိုးထိန်ဆရာကိုအိုးမြေကနေပြီးတော့ကျွန်တော်ဟိုလိုပုံစံလေးလုပ်ပြပါဒီလိုပုံစံလေးလုပ်ပြပါကျွန်တော်ကဒီလိုအိုးမျိုးမကြိုက်ဘူးကျွန်တော်ကအဝကျေမှကြိုက်တာကျွန်တော်ကကိုလုံးကြီးမှကြိုက်တယ်ဘလို့မှဘုရားသခင်ကိုသွားပြီးတော့ဟိုညွှန်ကြားလို့မရဘူးအိုးထိန်တဲ့နော်အိုးထိန်ဆရာကိုသွားပြီးတော့အိုးမြေကသွားပြီးတော့နော် command ပေးလို့မရဘူးဆိုတော့နာခံရတယ်လေဒီအိုးထင်းဆရာကသူဆန္ဒရှိတဲ့အတိုင်းနော်သူလောက်တာပဲဖြစ်ဒါပေမဲ့ဘုရားသခင်ကလေမတရားဘယ်တော့မှမလုပ်ပါဘူးလူကနားမလဲသဘောမပေါက်နားမလဲတဲ့အခါကျတော့ complaint တက်တာပေါ့ complaint တက်တာဘုရားသခင်ကတော့ကျေးဇူးပြုလို့တော့သူကိုကျေးဇူးပြုမယ်တနာလို့တော့သူကိုတနာမယ်ဆိုတာသူကငါလှုပ်ချင်လို့လုပ်မယ်ကွာလို့ပြောတာမဟုတ်အဲ့ဒါဇာတိသဘောနဲ့ဘုရားကိုတုံ့ပြန်တာတကယ်တုံ့ပြန်မှုကအရေးကြီးတယ်လူကဘုရားသခင်ကိုပြန်ကြည့်ပြီးတော့နော်ဇာတိနဲ့ပြန်ပြီးဘေးကိုထုတ်တာကိုရောဘာဖြစ်လို့ကိုရောဘာဖြစ်လို့ဆိုတာကစဉ်းစားစရာအကြောင်းကိုမရှိဘူးနော်ဘုရားသခင်ဘာဖြစ်လို့ကျွန်တော်ဒီလိုအတွေ့အကြုံဖြစ်စီရတာလဲကျွန်တော်ဘာပြုပြင်စရာရှိတယ်လဲကျွန်တော်ဘာလုပ်ရမလဲမေးလို့ရတယ်ဘုရားသခင်ဘာလို့ကျွန်တော်ဒီလိုပေးဖြစ်တာလဲဆိုတာမေးလို့မရဘူးလေဘာလို့အိုးမြေကအိုးထင်းဆရာကိုတော့ complaint တက်လို့မရတာနော်အဲ့တော့ဒီမှာအကြောင်းဘုရားသခင်မတရားဘူးတဲ့သူဟာသူလှုပ်ချင်တဲ့အတိုင်းလှုပ်တာပဲကွာတဲ့သူဘာပြောစရာရှိမှာလဲတဲ့သူကအဲ့လိုမျိုးမပြောနဲ့တဲ့ပြောနေဘာအကြောင်းကြောင့်သူကအဲ့လိုပြောရလဲဆိုတော့သူကဒီအေးတော်နဲ့ယာကုပ်လူနှစ်ယောက်ကြောင့်ဟိုသူကဥပမာပေးပြီးတော့တွတ်တင်တာဖြစ်တယ်ဒီနော်ယောမမြို့မှာရှိတဲ့ယုံကြည်သူတွေကိုတွတ်တင်တာဘာလို့ယောမမြို့မှာရှိတဲ့ယုံကြည်သူတွေကလေကျေးဇူးတရားနဲ့ပြည့်ညတ်တရားကိုမခွဲခြားနိုင်ဘူးနော်အဲ့တော့ဝိညာဉ်ရာနဲ့လောကအရာလဲရှုပ်နေတယ်ဝိညာဉ်ရာလဲလောကီအမြင်လောကီရှုထောင့်နော်လောကီအတွေးလေးတွေနဲ့အားထုတ်တဲ့အခါကျတော့ရှုပ်ထွေးမှုဖြစ်တဲ့ complaint တွေတက်တာပေါ့ဖះအလုပ်ပဲဖះအလုပ်ကိုဇာတိနဲ့လုပ်ရင်အမြဲတမ်းရှုပ်ထွေးမှုဖြစ်တယ်နော်ဆိုတော့အမြဲတမ်းအပြစ်တင်ကြည့်ရမှုဖြစ်စီတယ်ဆိုတော့တွေ့ရတယ်ပြဿနာကကြိုတင်သိရခြင်းမသိရခြင်းကပြဿနာမဟုတ်ဘူးနှုတ်ကပတ်တော်နော်နှုတ်ကပတ်တော်နဲ့ဘုရားအကြံစီကိုကြိုတင်သိရခြင်းမသိရခြင်းကပြဿနာမဟုတ်ဘူးတန်ဖိုးထားခြင်းလေးစားခြင်းယုတိလေးစားခြင်းအဓိကဖြစ်တယ်ဤသောကနော်ဘုရားသခင်ရဲ့ဒီနှုတ်ကပတ်တော်တုတ်တင်မှုတွေဝိညာဉ်ရှင်သန်မှုနော်ဝိညာဉ်အရာကိုသူကတန်ဖိုးမထားဘူးဝိညာဉ်ရာလို့ပြောတဲ့အခါမှာကိုတယောက်တည်းမဟုတ်ဘူး generation by generation ဝိညာဉ်မျိုးဆက်ဟာကျွန်တော်လူပြိုကြီးလေကျမလူပြိုကြီးလေကျမဘာလာပြောနေရလဲမဟုတ်ဘူးဝိညာဉ်မျိုးဆက်ဆိုတာကကိုယ့်ရဲ့အိမ်တောင်မှာရှိတဲ့သားသမီးတွေမှမဟုတ်ဘူးလေဝိညာဉ်မျိုးဆက်ဆိုမှတော့ဇာတိမျိုးဆက်ပြောတာမဟုတ်ဘူးကိုယ့်ရဲ့ဇာတိသွေးသားတွေလည်းဝိညာဉ်မျိုးဆက်ဖြစ်အောင်လုပ်ရတာကိုယ့်ရဲ့ဇာတိသွေးသားမျိုးဆက်မရှိလဲတခြားနော်ဝိညာဉ်လူတွေကိုမွေးဖွားဖို့ဝိညာဉ်မျိုးဆက်ဆိုကြတဲ့ဝိညာဉ် generation spiritual generation ကိုအာယုစိုက်ဖို့တန်ဖိုးထားဖို့เนาะဆန္ဒပေါ့เนาะဒီ generation အတွက်ဒီ
ဟာပေါ့မျိုးဆက်ဖို့အတွက်စိတ်ဝင်စားတဲ့လူရှိတယ်စိတ်ဝင်စားတဲ့လူရှိတယ်နှုတ်ပတ်တော်ကိုယိုတည်တဲ့သူရှိတယ်မယိုတည်အေးတော့မယိုတည်ဘူးယာကုပ်ကတော့ယိုတည်တယ်ဒီမှာကြိုသိရတဲ့အရာပါလဲဆိုတော့ဒီအေးတော့တို့ယာကုပ်တို့ရဲ့အမေကနော်ရေဘက်ကာသူကကိုဝင်ရှိစဉ်ကလေးကဘုရားကသူ့ဘုရားတွေပြီးတယ်အေးတော့ကအကိုနော်အကိုအေးတော့ကညီယာကုပ်စီမှာကြွခံရမယ်ဆိုကြိုပြောထားပြီးပြီကြိုပြောထားပြီးပြီပေါ့နော်ဆိုတော့ဖခင်ရဲ့အကြံစီတွေယူပါယုံနေနော်ပရောဖက်ပြုချက်တွေကကြိုတင်သိခြင်းမသိခြင်းကဘာမှအရေးမကြီးဘူးကြိုတင်သိရတော့လေအကျိုးဖြစ်ချင်မှဖြစ်တာကြိုတင်သိရတော့လေအသက်တာမှာကောင်းချင်မှကောင်းတာကောင်းဖို့ဆိုတာကတုံ့ပြန်မှုနဲ့ဆိုင်တယ်ကြိုသိရတဲ့အခါကျတော့ယာကုပ်ကလိန်ပြီးတော့တာဦးကောင်းကြီးကိုအဖေစီမှာတွားတောင်းဖို့သူမရဲပါဘူးကြောက်တယ်ဒါပေမဲ့သူ့အမေက pressure ပေးတယ်မပူနဲ့ငါသားမင်းပြမငါရှိမယ်သူမင်းကိုကြိတ်ချင်းအမင်္ဂလာပေးငါခံလိုက်မယ်ကွာမင်းတွားအမကြောက်နေငါချက်ပြီးမယ်တွားတည်ရည်ယူခဲ့ငါအတုလုပ်ပေးမယ်ဆိုအကုန်လုံးနော်အမေကဝါစီမန်တာဘာလို့ကြိုဗျာတိရထားပြီးလေအဲ့တော့ကြိုတင်တီချင်းမတီချင်းကအရင်မကြည့်ဘူးတချို့တွေကြလဲကြိုတင်တီပြီးတော့ဇာတိနဲ့ရှောက်လုပ်တော့တာပဲကြိုတင်တီရတော့ခါတယ်နော်ဒါကြောင့်ဘုရားသခင်နှုတ်ကပတ်တော်ဒီချီးရှိမှာမိကွက်ဖြီးတင်းလန်ကီလင်းစေတယ်ဆိုတော့ကြိုမပြဘူးမိကွက်ဆိုတာတလန်းစီ step by step တော့တင်ဘာလို့ကြိုတီရရင်လူကရှောက်လုပ်တော့တာပဲနော်ရှောက်လုပ်တော့တာပဲလူရဲ့ plan နေနဲ့လူရဲ့တချို့ကျတော့လဲကြိုမသိရတဲ့ခါကျတော့လဲပြဿနာပဲကြုံမသိရတဲ့ခါကျတော့လဲဘုရားသခင်ကဘလို့လဲကွာစိတ်မရှိနိုင်ဘူးဘုရားသခင်ကဟလာနောက်ကျတယ်နှေးတယ်ကိုယ့်ကိုဆွတ်ဆက်လောက်တာကောင်းတယ်ဆိုပြီးတော့နော်ကြုံမသိတဲ့လူကျတော့လဲတမှုကြုံသိတဲ့လူကလည်းတမှုနော်အဲ့တော့တုံ့ပြန်မှုနဲ့ဆိုင်တာပဲကြိုသိရပြီမဲ့လဲဇာတိနဲ့တုံ့ပြန်တဲ့အခါကျတော့ဘာဖြစ်လဲမိသားစုတွေကွဲပြားသွားတယ်နော်ဝမ်းမြောက်ခြင်းတွေရှုံးတယ်ညီသက်ချင်းတွေဆုံးရှုံးသွားတယ်နော်အဖေရဲ့အမေရဲ့ညီကိုနှစ်ယောက်ရဲ့ပျော်ပျော်ရွှင်ရွှင်အိမ်မှာနေရမယ့်အစားအကိုကလိုက်တတ်မှာဆိုလို့ညီကထွက်ပြေးရနော်အဲ့တော့ဘုရားသခင်ကအခွင့်အရေးပေးတာတစ်ဖက်သက်တော့မလုပ်ပါဘူးဘယ်သူက spiritual generation ကိုစိတ်ဝင်စားလဲဘယ်သူကဘုရားသခင်နှုတ်ကပတ်တော်ကိုတန်ဖိုးထားတယ်လဲဘယ်သူကဘုရားကိုယူတည်လေးစားတယ်လဲဆိုတာကိုချိပြီးမှသာကောင်းကြီးပေးတာငါကောင်းကြီးပေးလို့တော့သူကောင်းကြီးပေးမယ်ကျေးဇူးပြုလို့တော့သူကျေးဇူးပြုမယ်တနာလို့တော့သူတနာမယ်ဆိုတာကနှလုံးသားကိုလိုက်ပြီးပေးတာဖြစ်တယ်မျက်နှာမလိုက်ပါဘူးဘုရားသခင်ကလေဒါကြောင့်အဲ့ဒါကျေးဇူးတရားနီလန်းပါပဲနော်ဘုရားသခင်ကျေးဇူးတရားနီလန်းဆိုတော့ဒီနေ့ခေါင်းစဉ်လေးပြန်ကြည့်တဲ့အခါကျတော့နော်The promises of grace ကျေးဇူးတရားနီလန်းဂတိတော်တွေ grace to spiritual growth ဝိညာဉ်ရှင်သန်ကြီးထွားမှုရဖို့ဝိညာဉ်ရှင်သန်ကြီးထွားမှုရဖို့ဒီကျေးဇူးတရားရဲ့ဂတိတော်တွေကိုအမိပြုရတာဖြစ်တယ်အမိပြုရတာဖြစ်တယ်ဒီနေ့ယာကုပ်ကတော့ကျေးဇူးတရားကိုတန်ဖိုးထားတယ်နော်ဂတိတော်ကိုဘုရားသခင်ပေးမဲ့ဂတိတော်ကိုသူကတန်ဖိုးထားပြီးတော့မှနော်ဒီကောင်းကြီးကိုရအောင်ယူတယ်ဂတိတော်အပြင်ရမယ်ကောင်းကြီးကိုဝိညာဉ်ကောင်းကြီးပေါ့နော်ဝိညာဉ်ကောင်းကြီးဒါသွားပြီးတော့ဟိုဟာနဲ့ရောလို့တော့မရဘူးလေနော်ဝိညာဉ်ကောင်းကြီးတတ်ဖြစ်တယ်နော်ဒီနေ့လောကီကောင်းကြီးကတော့အမြဲတမ်းလူတွေအတွက် confuse ဖြစ်စေတာဖြစ်တယ်လေဆိုတော့ဝိညာဉ်ရှင်တန်ကြီးထွားမှုမှာအတားဆီးဖြစ်တာမကြီးထွားနိုင်ဘူးပေါ့နော် spiritual growth ဝိညာဉ်ရှင်တန်ကြီးထွားမှုမရယူနိုင်တာအဲ့ဒါလောကီကောင်းကြီးပဲကျမ်းမှာချမ်းသာတရားတွေပဲเนาะဆိုတော့ကလေးဆန်နေတဲ့အရာဟာသူငယ်ပေါ့ဝိညာဉ်သူငယ်ဖြစ်နေတဲ့အရာကဒါကျမ်းမှာချမ်းသာတရားပဲကြိုက်တာကျမ်းမှာချမ်းသာတရားပဲနှစ်သက်တာလောကနဲ့ပတ်သက်တဲ့ကောင်းကြီးကိုပဲမျှော်လင့်နေတာတွေက
ရင့်ကျက်မှုကိုမတက်လက်နိုင်ခဏခဏဆရာပြောတယ်နော်ကျမ်းမာချမ်းသာတရားကိုတည့်ရည်မှားတယ်လို့ဆရာမဆိုလို့ဘူးထပ်ပြောမယ်ကျမ်းမာချမ်းသာတရားကဆရာကမှားတယ်လို့မပြောဘူးနော်ဒါကသူငယ်လို့ပြောတာဖြစ်တယ်ကလေးသူငယ်အရွယ်မှာတော့ဟလာဖက်နဲ့လိုချင်လားဆူတောင်းစပိန်လိုချင်လားဆူတောင်းဟလာကွန်ပျူတာလားလိုအပ်လို့လားကွန်ပျူတာဆူတောင်းဘာလို့တလဲအင်ကြီးမရှိဘူးဒီမှာစတေရှိုးသွားရမယ်ဝစ်စုံဆူတောင်းကလေးတွေကဒီလိုပဲပြောရတာပေါ့ကြီးလာတဲ့အခါကျတော့ကွန်ပျူတာလိုလားကိုယ့်အရကိုပတ်စံနဲ့ရှာပြီးတော့ဝယ်ပေါ့ကလေးလိုလိုက်ဆူတောင်းလို့သူကပြောလို့လေနော်အဲ့တော့သူငယ်အရွယ်မှာတော့ဟလာဖះအာကိုတက်ဖို့နားမလေသေးဘူးသဘောမပေါက်သေးဘူးဖះဦးစားပေးပါတို့နိုင်ငံတော်နဲ့ဖြောင်းမချင်းတရားတော့ပြောတော့နားမလဲတာဆိုမလဲပေမဲ့လည်းဆရာစောမြတ်ဘာလို့ပြောနေတာလဲသူငယ်မှာရပ်မနေဘူးပြောနေတာကြာပြီခရစ်တော်ရတာလဲကြာပြီနော်ဒီသူငယ်အဆင့်အမတက်လှမ်းနိုင်လို့ဆရာတွန်းအားပေးပြီးတော့ကြည်ခဲ့တဲ့အစာကိုစားဖို့ဆရာဆွဲတင်နေတာဖြစ်တယ်เนาะဆိုတော့သူငယ်အဆင့်ကတော့ဒီကျမ်းမာချမ်းသာတရားလေးတွေကတော့ပြောတာ reasonable ဖြစ်ပါတယ်လေဒါပေမဲ့လေသူငယ်အရွယ်မှာဆိုရင်တော့ကျမ်းမာချမ်းသာတရားတွေမကောက်ဘူးသူကတော့သူငယ်ဆိုတာအမြဲတမ်းရံဖြစ်တယ်အမြဲတမ်းလူတယ်အမြဲတမ်းဂုံပြိုင်တယ်เนาะအမြဲတမ်းတယောက်နဲ့တယောက်เนาะဟိုမထောက်ထားနိုင်ဘူးဘာလို့ကိုယ့်အတွက်ပဲကိုကြည့်တယ်သူများအတွက်မစင်စားဘူးကိုရဖို့ပဲကိုကြော်ကြားဖို့ပဲကိုကဖျားနဲ့မှန်တယ်မင်းတို့ကောင်နဲ့ဟလာဖျားနဲ့မသွားလို့နော်အဲ့ဒီခုံပြိုင်တဲ့အရာပေါ့နော်ဟွာကြွားတဲ့အရာလေးတွေကကလေးဆန်တဲ့သဘောပါပဲနော်အဲ့ဒီအရာလေးတွေကထားခဲ့ဖို့လိုတယ်သူငယ်အရွယ်မှာထားခဲ့ဖို့ရှင်ဘောလူပြောတယ်လေငါသူငယ်ဖြစ်စဉ်ကသူငယ်လို့ပြောတယ်ငါကြီးရင်လာတဲ့ခါမှာတော့လူကြီးစကားပြောတယ်လူကြီးလိုပဲတွေးတော့တယ်လူကြီးလိုပဲပြောတော့တယ်သူငယ်အရွယ်မှာတော့သူငယ်လိုတွေးတယ်သူငယ်လိုကြံတယ်သူငယ်လိုပြောတယ်ဆိုတော့သူငယ်အရွယ်မှာတော့သူငယ်လိုပြောတာပြဿနာမရှိပေမဲ့နော်ကြီးရင်လာတဲ့အခါမှာသူငယ်လိုပြောလို့တော့အဆင်မပြေဘူးဒါကြောင့်ဝိညာဉ်ရှင်တန်ကြီးထွားမှုတက်လှမ်းဖို့အတွက်ဒီသူငယ်အမှုကျင့်လေးတွေကိုဖယ်ရှားဖို့တနည်းအားဖြင့်လူဟောင်းရဲ့အမှုကျင့်လေးတွေဖယ်ရှားဖို့လိုတယ်ဖယ်ရှားပြီးဘာလုပ်အောင်မလဲတဲ့ဂျေဇုတရားရဲ့ဂတိတော်တွေကိုဂိုင်းဆွဲရအောင်ဂျေဇုတရားရဲ့ဂတိတော်တွေကိုအမိပြုရမှာယာကုပ်လို့နော်တန်ဖိုးထားတယ်ယာကုပ်လို့ဘုရားတရားကိုယူတည်တယ်ဤတော့ကတော့ဘုရားတရားကိုမယူတည်ဘူးတဲ့ဘုရားတရားကိုမယူမတည်ပြုတယ်တဲ့နော်ဆိုတော့ဒီဤတော့ရဲ့အသက်တာဒီနေ့တို့ရရှိမှာပြထားပြီးပြီနော်ဝိညာဉ်ရာကိုလှုပ်ချင်တဲ့အတိုင်းလေးလှုပ်လို့ရတာမဟုတ်ဘူးလीနော်ကိုလှုပ်ချင်တဲ့အတိုင်းလေးလှုပ်လို့ရတာမဟုတ်ဘူးကိုလှုပ်ချင်တဲ့အတိုင်းလှုပ်တာကတော့ဟိုကာဣနာပဲလीနော်ခုနပြောတဲ့ဟိုဘာလဲတိုးထီးတစ်ထောင်စီမြေတစ်တောင်းငါ့ဟူစော်ပဲငါမကြိုက်ပါဘူးလေဆိုတော့ဘုရားခင်ကိုရစ်ပူဇော်တာကိုနှစ်သက်တဲ့အရာနဲ့ကိုပြီးလို့မရအောင်ဘုရားအခွင့်ဘုရားနီလန်းနဲ့ဘုရားတုံ့ပြန်ရဒါနှစ်သက်တဲ့ acceptable sacrifice ဆိုတာနော်ဘုရားခင်ပြင်ဆင်ထားတဲ့အရာဟာနံပါတ်1တော့စိတ်လုံးအသက်ပြုပြမှုလိုတယ်ဘုရားခင်ညွှန်ကြားမယ်ဘုရားခင်ကစံထားပြီးမယ်ပြီးတော့မှနော်ဒီဘုရားကိုကျေးဇူးတင်တဲ့စိတ်နဲ့တုံ့ပြန်ဖို့ရန်အတွက်ဘုရားကအခွင့်ရေးလေးတွေတစ်ခုပြီးတစ်ခုပေါ့နော်တုံ့ပြန်တတ်ဖို့ဒီတန်ရှင်းခြင်းအသီးလေးနဲ့ကိုယ့်ရဲ့အသက်ရှင်တန်မှုဟာဝိညာဉ်သဘောဂယုဏတရားနှိမ့်ချတဲ့သဘောနော်တမန်တရားနဲ့အညီတုံ့ပြန်တတ်တဲ့သဘောလေးတွေနဲ့ရစ်ဖြစ်ဖို့နော်အဲ့ဒီຢာလေးကဒီနေ့ဖျားခင်အလိုလိုရှိပါတယ်အဲကြောင့်ကာဣနာလိုရစ်ပူဆိုတဲ့အခါကျတော့သူပေးချင်တာပေးတဲ့အခါဘုရားမလက်မခံတော့ညီဖို့ဘုရားစိတ်ဆိုးပြီးညီကိုတတ်တယ်တပ်လိုက်တယ်ဒီနေ့လည်းရှိတယ်ကိုဘုရားကိုပေးတဲ့အရာပေးလှူတယ်ဘုရားနဲ့ပတ်သက်တဲ့အရာကျမ်းစာဖတ်ရဆူတောင်း
ပေးမယ်လဲဖះဘာလို့ကောင်းကြီးမပေးတာလဲအဲ့တော့ဇာတိနဲ့လုံနေအဲ့လိုပဲဇာတိနဲ့ဖះကိုတုံ့ပြန်နေတာဇာတိနဲ့မိမိခွန်ကအစွမ်းနဲ့နော်မိမိရဲ့လောကီပညာလောကီအမြင်လေးနဲ့ဖះကိုပူဇော်တာစက္ကတ်တွေအရာဖះတိမှမပြုတာအဲ့ဒီခါကျတော့လူကိုလည်းအပြစ်တင်တယ်ဖះကိုလည်းအပြစ်တင်တတ်တယ်ကာဣဒလိုပဲနော်အဲ့တော့ဒီနေ့ကတို့ဒီပူဇော်မယ့်အရာ living sacrifice ရှင်တန်သောရစ်ကိုဘုရားသခင်ရှေ့မှာပူဇော်ဖို့ရတဲ့အရေးကြီးဆုံးကဒီနေ့စိတ်ထားပါပဲနော်စိတ်ထားပါပဲဝိညာဉ်ရှင်တန်ကြီးထွားမှုကိုတက်လှမ်းဖို့ဒီကျေးဇူးတရားရဲ့ဂတိတော်လေးတွေကိုမှန်ကန်အမိပြုတတ်ဖို့ first step ဒီနေ့နော်တို့တွေနှုတ်ကပတ်တော်ကြီးစကားတန်ဖိုးထားမယ်နော်ယူတည်ရမယ်ဆိုတဲ့အရာလေးပထမတစ်ချက်အနေနဲ့နားလည်ဖို့ရှိတယ်လို့တွဲဆက်ထားတဲ့ example လေးကတော့နှစ်ပေခန်းကြီး3အငယ်19နဲ့18နော်ဒါလည်းရှင်ပေတရုကဒီနောက်ဆုံးသောကာလမှာဘယ်လို stand လုပ်ရမလဲဟလာဘယ်လိုရပ်တည်ရမလဲဘယ်လိုအနှောက်အယှက်တွေရှိသလဲနော်အဲ့ဒီအရာလေးကိုတို့တွေဒီနေ့ထပ်မဆင်ခြင်ဖို့နှစ်ပေ3အငယ်19 18ဖတ်ကြည့်အောင်တို့ဖြစ်၍ချစ်သူတို့မတရားသောသူတို့ဤပရိယေအားဖြင့်တင်တို့သည်လည်းတွေးဆောင်ရသို့လိုက်၍တင်တို့တည်ကြည်ခြင်းမှမရွရွမီအကြောင်းဤအရာများကိုသိနှင့်ပြီးဖြစ်၍ကိုဆောက်ရှောက်ကြလော့ယေရှုတော်၌၎င်းငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်ကိုသိကျွမ်းခြင်း၌၎င်းကြီးပွားကြလော့ထိုသခင်သည်ယခုမှစ၍ထာဝရနိယကာလပတ်လုံးဘုံအသက်ရရှိတော်မူစေတည်းအာမင်ယေရှုတော်နှင့်၎င်းငါတို့သခင်ယေရှုခရစ်ကိုသိကျွမ်းခြင်းကိုနှင့်၎င်းကြီးပွားကြလော့ရှင်တန်ခြင်းနဲ့ကြီးပွားခြင်းနဲ့ဆက်နေတာရှင်တန်ရင်တခါတည်း तू ကကြီးထွားလာတာပါပဲเนาะရှင်တန်ခြင်းတတ်ကြီးထွားခြင်းတတ်လို့မရပါဘူးအသက်ရှင်ခြင်းနဲ့အတူကြီးထွားခြင်းဆိုတာလည်းတစ်ဆက်တည်းเนาะတိုးပွားခြင်းကြီးထွားခြင်းဆိုတာလည်းတစ်ဆက်တည်းလိုက်လာတာပဲဖြစ်ပါတယ်ဆိုတော့ရှင်တန်ကြီးထွားဖို့ဒီနေ့တိုက်တွန်းတိုးဆော်ထားတာဖြစ်တယ်လို့ရှင်တန်ကြီးထွားမှုမှာအတားအဆီးဖြစ်စေတဲ့အရာတော့ဒီနေ့ပရိယေတွေလှည့်စားမှုတွေရှိတယ်တဲ့เนาะခုနကျမ်းမာချမ်းသာတရားရဲ့နောက်ကိုလိုက်ပြီးတော့ဝိညာဉ်အကျိုးကိုတန်ဖိုးမထားတာဝိညာဉ်ရှင်တန်ကြီးထွားမှုကိုဥပိ္ပခာပြုထားတာလောကမှာအောင်မြင်ဖို့ကြီးပွားဖို့ပြည်လည်ဖို့တည်ငါအတွက်ပဲအာယုစိုက်တဲ့အရာလေးတွေကဒီနေ့လှည့်စားမှုအနေနဲ့တို့တွေကိုဒီနေ့တွေးဆောင်နေတယ်ဆိုတော့မမေ့ဖို့လိုတယ်တဲ့နော်ဒါတွေတိနှင့်ပြီးဖြစ်၍တတိနဲ့စောက်ရှောက်ပါတဲ့နော်အဲ့တော့တို့ရှင်တန်ရမယ့်အရာဂျေဇုတရား၌ကြီးထွားဖို့ဂျေဇုတရားရဲ့ဂတိတော်လေးတွေကိုမှန်ကအမိပြုပြီးတော့နော်ခရစ်တော်၌ရှင်တန်ကြီးထွားတဲ့အသက်ရှင်သောရစ်ကိုပူဇော်ဖို့ဒီနေ့ဘုရားသခင်ကအလိုတော်ရှိပါတယ်တော့တက်လှမ်းဖို့လိုတယ်နော်အသက်ရှင်သောရစ်ဒါကြောင့်ရှင်တန်နေတဲ့အရာကရစ်ဖြစ်တယ်လေခုနပြောပြီးဝိညာဉ်အသက်တာရှင်တန်နေခြင်းအေးတော့ဝိညာဉ်အသက်တာဘယ်လိုတော့ရှင်တန်မလဲစိတ်မှမဝင်စားတာဝိညာဉ်အသက်တာဆိုတာဘုရားစကားနားထောင်ရတယ်လေဂတိတော်အမိပြုရတယ်လေဘုရားအချိန်စောင့်ရတယ်လေဘယ်သူမှစိတ်မဝင်စားအောင်နော်ဆိုတော့ဘုရားပြောတဲ့အယုံပြီးတော့ဘုရားကြောက်နေတဲ့စိတ်ချစ်တဲ့စိတ်အသက်တော်မြတ်တာနဲ့နော် renew heart စိတ်လုံးအသက်ပြုတ်ပြင်းပုံသဏ္ဍာန်ပြောင်းလဲခြင်းဆိုတာ change ဖြစ်သွားတာနော်အဲ့ဒီအသက်ရှင်တန်မှုနဲ့တုံ့ပြန်နေတဲ့အရာဖြစ်တယ်အဲ့ဒါကရှင်တန်နေတဲ့ဝိညာဉ်ရှင်တန်မှုနဲ့ဘုရားတုံ့ပြန်နေတဲ့နော်အသက်တာကိုတက်လှမ်းဖို့ကြီးထွားရင့်ကျက်မှုဝိညာဉ်ရှင်တန်မှုဆိုတဲ့ spiritual growth အဲ့ဒါကိုတို့တွေတက်လှမ်းမှုကလေးဆန်တဲ့အမှုအကျင့်တွေကလေးဆန်တဲ့အမြင်တွေကလေးဆန်တဲ့နော်စိတ်သဘောတွေကိုဖယ်ရှားနိုင်တယ်လောကီပုံသဏ္ဍာန်ကိုမဆောင်ကြနဲ့ဆိုတာဇာတိရဲ့အမှုကျင့်တွေပါပဲကလေးဆန်တဲ့သဘောတွေပါပဲเนาะကဲဟုတ်ပြီဒုတိယ step အနေနဲ့အဲ့ဒါဆိုရင်တို့တွေဘယ်လိုလက်တွေ့ပေါ့နော်စိတ်လုံးအသစ်ကိုရယူမလဲ renew heart to
ဒုတိယ title လေးပေါ့နော်ဒုတိယခေါင်းစဉ်အနေနဲ့ renew heart to pleasing God renew heart to pleasing God ဖျားနှစ်သက်မှုဖျားနှစ်သက်မှုဖျားဖျားနှစ်သက်မှုစီသောပေါ့နော်ဖျားနှစ်သက်စီသောစိတ်လုံးအသက်ပြုပြီးမှုခံယူခြင်းနဲ့ဆိုတော့စိတ်လုံးအသက်ပြုပြီးမှုခံယူမှာဖျားနှစ်သက်တာလေနော်ဆိုတော့ဖျားနှစ်သက်တဲ့ရစ်ကိုပူဇော်ရမှာ acceptable sacrifice acceptable to God ဖျားနှစ်သက်စေတဲ့ရစ်ကိုပူဇော်ဖို့ရန်အတွက်နော်ဒီစိတ်လုံးအသက်ပြုပြီးမှုခံယူပါဟိုအခြေပြုမှာကလေးကစိတ်လုံးအသက်ပြုပြီး၍ပုံတံပြောင်းလဲခြင်းရှိကြလို့ဆိုတဲ့အခါမှာပထမဆုံးပေါ့နော်စိတ်လုံးအသက်ပြုပြီးမှုခံယူဖို့ဘလို့ဘုရားသခင်ကပြင်ဆင်ပေးတယ်လေစိတ်လုံးအသက်ပြုပြီးမှုအပြင်ဘလို့အကျိုးကျေးဇူးလေးတွေရယူနိုင်တယ်လေဆိုတာလေးကိုနားလည်ဖို့အေဖက်ခန်းကြီး၄ငွေ21ကနေ24ထိဖတ်ကြည့်အောင်နော်ဆိုတော့အေဖက်ခန်းကြီး၄ဧဖခန်းကြီးလေးအငယ်21မှ24အထက်ကကျင်လည်ကြသည့်အရာမှာလှည့်ပြားတတ်သောလောဘစိတ်တို့ဖြင့်ပုတ်ပြတ်သောလူဟောင်းကိုချွတ်ပယ်၍စိတ်နှလုံးသဘောတစ်ကိုရပြီးလင်မှန်သောဖြောင့်မတ်ခြင်းတန်ရှင်ခြင်းပါရမီအားဖြင့်ဖျားသခင်နှင့်အတူမျှဖန်ဆင်းသောလူတစ်ကိုယူတင်ဝတ်ဆောင်မည်အကြောင်းခရစ်တော်၏စကားကိုကြားနာရသည်ဖြစ်၍ယေရှု၌တမန်တရားရှိခြင်းနှင့်အညီထိုသခင်ထံ၌ညီးခံကြပြီတည်းဒီအဖက်အသင်းတော်ကတော့ကလေးဆန်တဲ့အသင်းတော်ဖြစ်တယ်လောက်တာကြိုင်တာတော့ပြောစရာမရှိဘူးအရန်လောက်တာဖះတရားနဲ့ပတ်သက်လို့အရန်လောက်တာနော်သူများကြည့်လို့ရှိရင်လည်းဟာဖះသိချစ်တာပဲဖះသိချစ်တာပဲလို့ပြောမှာဒါ self love နဲ့ချစ်လို့မရဘာလို့ဆိုတော့ဗျာဒိတ်နှစ်မှာကလေးကအဖက်အသင်းတော်ခုနှစ်ပါးကိုဒီဟိုဘုရားသခင်ကတွန်တင်တဲ့ခါမှာပထမဆုံးတွန်တင်တဲ့အတင်းတော်ပဲအဖက်နော်ဘုရားသခင်ပေါ်မှာထားတဲ့နော်ဟိုဒီအနစ်နာခံတာတွေပေါ့နော်ဝိညာဉ်အကျိုးအတွက်အနစ်နာခံနေတဲ့ခန္တီပါရမီနဲ့ပြည့်စုံနေတဲ့တိခံနေတဲ့ငါအတွက်နော်ဆင်းရဲခံနေတဲ့နော်တမန်တရားနဲ့မညီတဲ့သူတွေလက်မခံဘူးတဲ့နီကိုလာအယူဝါဒငါမုန်းတဲ့နီကိုလာအယူဝါဒဆိုတာကဟို spiritual level တွေခွဲခြားဆက်ဆံတဲ့အရာဘုရားမကြိုက်အဲ့ဒါလည်းမလုပ်ဘူးတဲ့သူကတော့ဟိုပေါ်ရန်ကြည့်မယ်ဆိုရင်တော့လှုပ်ရှားမှုတွေလည်းသိကောင်းတာပေါ့နော်ဆိုတော့ငါရဲ့ဧဝံဂေလိတရားကြောင့်ဆင်းရဲခံနေpersecution တွေလည်းသူကနော်ခံနေသိခံနေအာမယုံဝိညာဉ်အလုပ်ကိုဘုရားနဲ့ပတ်သက်တဲ့အရာကြိုးစားလုပ်တယ်ဒါပေမဲ့ကလေးတဲ့တင်တဲ့အပြစ်တင်စရာတခုရှိတယ်တဲ့ရှေးဥမြတ်တာရော်တယ်ဘုရားမြတ်တာမဟုတ်ဘူးရှေးဥမြတ်တာဆိုဘုရားစီကပထမဆုံးရရှိတဲ့မြတ်တာရှေးဥမြတ်တာ first love God's love နော် first love is God's love ဘုရားကိုအရင်ဆုံးချစ်တာကိုကချစ်တာမဟုတ်ဘူးဘုရားစီကလာတဲ့ဝိညာဉ်မြတ်တာနဲ့လောက်တာမဟုတ်ဘူးတဲ့နော်ဆိုတော့အတ္တတော်မြတ်တာဆိုတာက renew လုပ်မှအတ္တတော်မြတ်တာနဲ့ဘုရားကိုချစ်နိုင်တာအတ္တတော်မြတ်တာနဲ့သူတစ်ပါးအားတုံ့ပြန်နိုင်တာဝိညာဉ်ကျိုးတဲ့အစီခံနိုင်တာဖြစ်တယ်အဲ့တော့ဒီအဖက်တင်တော်ကတော့ဩဝါဒလေးတိုက်၍ဖျူဖျဲဖြစ်သွားတော့သူငယ်မဖြစ်စီဘူးဆိုပြီးတော့တွန့်တင်ခဲ့တာဖြစ်တယ်လေအဖက်တင်တော်သူငယ်လိုပဲဟိုဩဝါဒလာပါသွားဒီဩဝါဒလာပါသွားဆိုတဲ့ကိုပိုင် stand မရှိနှုတ်ကပတ်တော်တမန်တရားပေါ်မှာမရက်တည်နိုင်ဘူးဆိုတော့သူများပြောတာလောက်ပဲဘုရားကိုအားကိုးတယ်သူများရဲ့အပြောတာလောက်ပဲဘုရားကိုကြောက်ရွံ့တယ်နော်နှုတ်နှခမ်းနဲ့ဘုရားကိုချင်းကပ်တယ်စိတ်လုံးကဘုရားနဲ့ဝေးတယ်ဆိုတဲ့ဒီရှားတော်တယ်လို့ပဲသူကအပေါ်ယံကြောနော်လော်ကီအောင်မြင်မှုလော်ကီလှုပ်ဆောင်နိုင်တဲ့စွမ်းဆောင်နိုင်မှုနော်လော်ကီပိုင်ဆိုင်မှုလော်ကီကြော်ကြားမှုခုနကျမ်းမာချမ်းသာတရားလို့ဆရာပြောတယ်အဲ့ဒီပုံမှာပဲသူကဝိညာဉ်အရာကိုပိုင်းခြားလှုပ်ဆောင်နေတဲ့အခါကျတော့ကလေးသူငယ်လို့ဖြစ်နေတာနော်ကလေးသူငယ်လို့ဖြစ်နေတာအဲ့တော့လှည့်စားတတ်သောလောဘစိတ်တို့ဖြင့်တဲ့လူဟောင်းဤ
ကိုချွတ်ပေ၍အဲ့ဒီဟာချွတ်ပလိုက်ဖယ်ပလိုက်ရမှာဖယ်ပလိုက်ရမှာတဲ့ဘာလို့ဖယ်ရမှာလဲတဲ့ renew heart ရဖို့တဲ့စိတ်လုံးအသစ်ပြုပြင်မှုခံရဖို့တဲ့ဘလို့ပြင်ဆင်ပေးထားသလဲတဲ့နော်ခရစ်တော်၌တမန်တရားရှိတဲ့နည်းထိုတမန်တရား၌နီးကပ်ကြပြီတည်းနှုတ်ကပတ်တော်ရဲ့တွင်တင်ဆုံးမမှုအားဖြင့်ဘုရားနှစ်သက်တဲ့စိတ်နှလုံးအသစ်ပြုပြင်မှုလေးတွေကိုခံစားရဖို့ဖြစ်တယ်နှုတ်ကပတ်တော်ရဲ့ဆုံးမတွင်တင်မှုအားဖြင့်နော်ကိုယ့်ရဲ့အသက်တာထဲမှာစိတ်လုံးကိုဘုရားသခင်ကပြုပြင်ပေးလိုက်တယ်အသားနှလုံးပေးလိုက်တယ်ကြောက်နှလုံးကိုထုတ်ပလိုက်တယ်နော်ဆိုတော့ဘုရားစကားကိုနာခံခြင်းနဲ့စန္ဒာလေးပေါ်ထွက်လာတယ်နော် spiritual sense လေးပေါ်ထွက်လာတယ်နော်ကဲဟုတ်ပြီအဲ့ဒီ renew heart ဆိုတဲ့အသစ်သောစိတ်လုံးကိုရပြီးလျင်တဲ့မှန်သောဖြောင့်မတ်ခြင်းတန်ရှင်းခြင်းပါရမီအားဖြင့်ဘုရားသခင်နဲ့အတူအမျှဖန်ဆင်းသောလူတစ်ကိုယူတင်ဝတ်ဆောင်မိအကြောင်းဆိုတော့လူတစ်ကိုယူတင်ဝတ်ဆောင်ဖို့တဲ့အသက်တာဟောင်းရဲ့အမှုအကျင့်တွေကိုချွတ်ပလိုက်ပြီးတော့အသက်တာသစ်ရဲ့အမှုအကျင့်နဲ့အသက်ရှင်နိုင်ဖို့နှုတ်ကပတ်တော်ဆုံးမသွန်သင်မှုလေးတွေပြင်ဆင်ပေးထားတယ်။အဲဆုံးမသွန်သင်မှုလေးအပြင်ဘုရားနှစ်သက်တဲ့စိတ်လုံးအသစ်နော်ဘုရားပြုပြင်ပေးတဲ့စိတ်လုံးအသစ်စိတ်သဘောအသစ်ကိုရလာတယ်။စိတ်သဘောအသစ်ရပြီးတဲ့အခါမှာဒီ spiritual sense နော် spiritual feeling ဆိုတဲ့ဒီဝိညာဉ်ဆန္ဒလေးကဘာလို့ဖို့ဖြစ်တယ်လဲဆိုတော့မှန်သောဖြောင့်မတ်ခြင်းတရားလမ်းထဲမှာစစ်မှန်တဲ့ဖြောင့်မတ်ခြင်းတရားလမ်းထဲမှာသွားဖို့အားထုတ်ဖို့နော် next step အနေနဲ့ဘုရားသခင်ကတစ်ဆက်တည်းပေါ့ပြင်ဆင်ပြီးတော့အဲ့ဒီမှန်သောဖြောင့်မတ်ခြင်းတရားလမ်းထဲမှာယက်တီခြင်းအပြင်တန်ရှင်းခြင်းအတည်လေးရလာတယ်တဲ့တန်ရှင်းခြင်းပါရမီဆိုဘုရားပေးတာကိုယ့်အကိုနော်မကောင်းတာတွေကြိုးစားကြင့်ကြံပြီးတော့မှတရားထိုင်တာမဟုတ်ဘူးဘုရားသခင်ကဖြောင့်မတ်ခြင်းအတည်လေးဆိုတော့ဖြောင့်မတ်ခြင်းဆိုတာလဲ self နဲ့မပါဘူးနှုတ်ကပတ်တော်အပြီးတဲ့ဖြောင့်မတ်ခြင်းနှုတ်ကပတ်တော်အပြင်နော်ယုံကြည်ခြင်းရလာတယ်ယုံကြည်ခြင်းကိုအကောင့်ထဲပေါ်တယ်ယုံကြည်ခြင်းကိုအကောင့်ထဲပေါ်တဲ့အခါမှာယုံကြည်သောအပြင်ဖြောင့်မတ်ရာသို့ရောက်တယ်ဆိုတဲ့ယုံကြည်ခြင်းစုကျေးဇူးလေးကိုလက်တွေ့လေ့ကျင့်တဲ့အခါအကောင့်ထဲပေါ်တဲ့အခါဖြောင့်မတ်ခြင်းတရားလမ်းထဲမှာသူကအသက်ရှင်နေသူဖြစ်လာတာအကောင့်ထဲပေါ်ခြင်းကဖြောင့်မတ်ခြင်းတရားလမ်းထဲမှာအသက်ရှင်ခြင်းပဲနော်ယုံကြည်ခြင်းအကောင့်ထဲပေါ်ခြင်းကဖြောင့်မတ်ခြင်းတရားလမ်းထဲမှာအသက်ရှင်တတ်ဖို့ပဲအသက်ရှင်တတ်လာတဲ့အခါကျတော့အတည်ရလည်းပေါ်လာတယ်ဖြောင့်တတ်ရှင်ခြင်းအတည်အဲ့တတ်ရှင်ခြင်းအတည်နဲ့ဘာလို့ပို့လဲဘုရားသုံးခံဖို့ပါပဲ living sacrifice တတ်ရှင်ခြင်းအတည်ရမှာဘုရားသုံးတာဘုရားညစ်ပုံညစ်ပတ်နဲ့တော့ဘယ်သူမှမသုံးဘူးနော်ဘုရားသူ့ရဲ့အသွေးတော်နဲ့တတ်ဆင်ပြီးမှဒီနေ့ဖြောင့်မတ်ရာသို့ရောက်တာနှုတ်ကပတ်တော်နဲ့ခြေဆီးပြီးတော့နော်တတ်ဆင်ပြီးမှဝိညာဉ်အကျိုးအတွက်အသုံးခံရတာဘုရားသခင်ကဒီစိတ်လုံးအညစ်အကြေးပေးကြံနေတာစိတ်ယုံကြည်ခြင်းကြီးကပ်နေတဲ့သူတွေကိုမသုံးပါဘူးကြီးကပ်နေတဲ့ယုံကြည်ခြင်းကိုဘယ်သူမှမသုံး powerless disciple powerless believers တွေဖြစ်နေတာနော်အဲ့တော့လောကီအညစ်အကြေးပေးကြံမှုတွေလောဘစိတ်တို့ဖြင့်တဲ့လှည့်စားတတ်သောလူဟောင်းကိုချွတ်ပယ်ပလိုက်ဖို့အဲ့ဒီအညစ်အကြေးတွေကိုဆေးကြောပလိုက်ဖို့နှုတ်ကပတ်တော်နဲ့ဆေးပလိုက်တဲ့အခါ renew heart ရလာတယ်နော် renew heart ရတဲ့အခါကျတော့ယုံကြည်ခြင်းနဲ့ဖြောင့်မတ်ခြင်းတရားလမ်းထဲမှာပြတ်ပြတ်သားသားယက်တည်တတ်လာတယ်တဖြည်းဖြည်းနဲ့ဘုရားသခင်ကဝိညာဉ်အတည်ရှိစွာဘုရားအစီကံဖို့နော်ဝိညာဉ်အကျိုးအတွက်အသုံးခံဖို့ချီးမြှောက်လာတယ်ဆိုတော့ပထမအချက်အနေနဲ့နားလည်ရသလို example လေးကတော့နိကောခန်းကြီး9အငယ်9နဲ့10ပေါ့တမန်တော်ရှင်ပေါလုရဲ့ရက်တည်မှုဖြစ်တယ်နော်ဘယ်လိုဘုရားနှစ်သက်တော်ရစ်ကိုနော်သူပူဇော်တယ်လေ living sacrifice ရှင်တန်တဲ့ရစ်ကိုဘယ်လိုဘုရားအားပူဇော်တုံ့ပြန်တယ်လေဆိုတာလေးဖတ်ကြည့်အောင်နှစ်ကောအခန်းကြီး9အငယ်9မှ10ထို့ကြောင့်ငါတို့ဒီမြေမြဲအရပ်၌နေသည်ဖြစ်စေ
ကွာဝေးရရနိုင်နေသည်ဖြစ်စေဖျားသခင်ဖျားနှစ်သက်တော်မူသောသူဖြစ်ခြင်းကစေတနာစိတ်ရှိ၍ကြိုးစားအားထုတ်ကြ၏အကြောင်းမူကားငါတို့ရှိသမျှသည်ကိုယ်ခန္ဓာ၌ကျင့်သောအကျင့်ကောင်းမကောင်းရှိသည့်အတိုင်းအကျိုးအပြစ်ကိုအသီးသီးခံခြင်းကခရစ်တော်၏တရားပလင်ရှိ၌ပေါ်လာရကြမည်ဆိုတော့လောကရဲ့လောကရန်တရားဖြစ်စည်းမှုအပြင်ဖျားနဲ့နီးသလိုဖျားနဲ့ဝေးသလိုเนาะအချိန်ချင်းပေါ့เนาะတခါလေးကြက်လည်းဖျားနဲ့နီးတယ်တခါလေးကြက်လည်းဖျားနဲ့ဝေးတယ်ဒါပေမဲ့ဘယ်လိုအခြေအနေမျိုးမဆိုတဲ့เนาะဖျားနှစ်သက်တဲ့တုံ့ပြန်မှုနဲ့သူဟာအသက်ရှင်နေဖျားနှစ်သက်တဲ့အရာကိုသူရွေးယူပြီးတော့သူအားထုတ်တယ်ဆိုတာတွေ့ရတယ်เนาะအားထုတ်တဲ့အခါမှာလဲစေတနာစိတ်နဲ့သူကြိုးစားတယ်။ဘာဖြစ်လို့ကြိုးစားတာလဲဆိုတော့ခရစ်တော်ရဲ့တရားပလင်ရှိနေတယ်တဲ့။ခရစ်တော်တရားပလင်ရှိမှယုံကြည်သူတိုင်းရရမယ်တဲ့နော်။ဆိုတော့အပြစ်နဲ့မဆိုင်ပဲပေါ်ထွန်းမှာဖြစ်တယ်။အပြစ်စီရင်မှာတော့မဟုတ်ပါဘူး။ခရစ်တော်ရဲ့တရားပလင်ရှိမှဒီနေ့ဝိညာဉ်ဘုံတည်လေးနဲ့ဝိညာဉ်စည်းစိမ်နဲ့နော်ဘုရားသခင်ရဲ့ချီးမြှောက်ခြင်းပေါ့သစ္စာရှိသောငယ်သားကောင်ဆိုတဲ့ဘုရားသခင်ချီးမွမ်းခြင်းချီးမြှောက်ခြင်းတွေခံစားဖို့ဒီသူကရည်ရွယ်ချက်ရှိတယ်ပန်းနိုင်ရှိတယ်သူစူးစမ်းအားထုတ်တယ်တရှင်သောဝိညာဉ်တော်ရဲ့ကုညီမဆောင်မှုရှေ့ပိုင်းလေးမှာပေးထားတယ်လို့ကြိုပြောထားတာရှိတယ်မှန်တယ်တို့တွေကတော့ဟလာငါတို့ယာယီတဲပြတ်တဲ့အခါမှာဒီနှစ်ကွန်ကဆက်ဆာခြင်းလေငါတို့ယာယီတဲဖြစ်တော်ဒီနေ့အိမ်ပြတ်တဲ့အခါမှာလူလက်ဖြစ်မလုပ်တဲ့ဘုရားသခင်ရဲ့ကောင်းကင်နိုင်ငံမှာအိမ်ရှိတယ်တဲ့နော်အိမ်ရှိတယ်ငါတို့တော့ဟုတ်တယ်အိမ်ရှိတာတော့မှန်ပြီမဲ့အဲ့ဒီကောင်းကင်အိမ်အတွက်ကိုဒီနေ့ဒီချိန်ကလေးတို့ရပြင်ဆင်ရတာလေကောင်းကင်အိမ်မှာအတီးရှိလေးနဲ့ဝင်ရဖို့နော်ဆိုတော့ကိုတော့တိုင်းတစ်ပါးကိုတို့တွေသွားမယ်ဆိုရင်တော့မှတိုင်းတစ်ပါးမှာနော်ပြောတဲ့ဆိုတဲ့ language ကိုတို့တွေလေ့ကျင့်ရတယ်လေနော်ဂျပန်နိုင်ငံတော့ဂျပန် language ကိုလေ့ကျင့်ရတယ်သူတို့ဘယ်လိုနေလဲဘယ်လိုထိုင်တယ်လဲသဟဇာတာဖြစ်ဖို့နော်ဟိုရောက်လို့ရှင်အဲ့ဒီမှာကိုပြောင်းရွှေ့နေထိုင်ရမယ့်နေရာသွားလာရမယ့်နေရာအလုပ်ဖြစ်ကိစ္စပဲဖြစ်ကြောင်းတက်တာပဲဖြစ်ဖြစ်ဟဲ့လားသွားရမယ့်နေရာမှာအဆင်ပြေဖို့အတွက်တော့ကိုကဒီကရက်ကျူပြင်ဆင်ရတယ်လို့ပါပဲဟိုကြလို့ရှင်ခရစ်တော်ရဲ့တရားပလင်ရှိမှာနော်ဘုရားသခင်ကဝိညာဉ်ဘုံတည်နဲ့ position လေးတွေပြီးဖို့ရှိတယ်ဘုရားသခင်ကဆုချီးမြှင့်ဖို့ရှိတယ်နော်ဘုရားသခင်က10မျိုးစားစီ9မျိုးစားစီဆိုတော့နော်မျိုးတော်ဝင်နေများဖြစ်အောင်မလားအောင်ပြီးမသိဘူးဘယ်လိုဖြစ်မလဲဆိုတာမထင်ရှားသေးဘူးလို့အပြတ်ပြောထားတယ်အခုတော့ဘုရားသားတယ်နောက်ဘယ်လိုဖြစ်မလဲမသိဘူးဆိုတော့စိတ်ကူးနဲ့ပဲမှန်းကြည့်ရတာနော်ဆိုအဲ့ဒီအရာကို तू ကမျှော်လင့်ပြီးတော့ तू အားထုတ်တယ် rapture ခရစ်တော်ဒုတိယအချိန်ကြွလာခြင်း rapture ကြရင်ကောင်းကင်မှာတရားပလင်ရှိတယ်နော်အဲ့အတွက်ကိုကြိုတင်ပြီးတော့ तू ကပြင်ဆင်တယ်စေတနာစိတ်နဲ့ဘုရားနှစ်သက်တဲ့အရာကိုလုပ်ဖို့အတွက်တဲ့ तू ဟာကြိုးစားအားထုတ်တယ်ဆိုတဲ့သက်တည်ခံချက်ကလေးပါပဲဆိုတော့ဝိညာဉ်တော်လည်းကုညီမစားတဲ့စေရန်အနေနဲ့နော်ပြီးထားတယ်ဝိညာဉ်တော်ရဲ့ထိန်းချုပ်မှုဝိညာဉ်တော်ရဲ့ control မရှိဘဲနဲ့လည်းဘာလုပ်လို့မရအောင်နော်ဆိုတော့နှုတ်ကပတ်တော်ရဲ့လမ်းပြမှုတန်ရှင်သောဝိညာဉ်တော်ရဲ့ထိန်းချုပ်မှုနဲ့ဒီနေ့ဝိညာဉ်အကျိုးအတွက်နော်အားထုတ်တယ်ကိုအသက်တာထဲမှာလည်းဒီ living sacrifice ဆိုတဲ့ဘုရားကိုတုံ့ပြန်တဲ့အရာမှန်ကန်ဖို့နှစ်သက်တဲ့ရစ်ကိုပူဇော်ဖို့လည်းရှိသလိုသူတော်ဘာအတွက်လည်းဒီနေ့တုံ့ပြန်ဖို့နော်သူတော်ဘာကိုလည်းဝိညာဉ်အကျိုးအတွက်ကူညီဖို့နော်သူတော်ဘာကိုလည်းဟလာဒီနော်ပံ့ပိုးတဲ့သူဖြစ်ဖို့ဘုရားသခင်အလိုတော်ရှိပါတယ်ရှင်ဘောလူကတော့ဝိညာဉ်အကျိုးအတွက်နော်အားထုတ်သွားတယ်ကိုယ့်အတွက်လည်းတုံ့ပြန်မှုမှန်တယ်သူတို့ဘာအတွက်ကိုလည်းအားထုတ်တယ်ဝိညာဉ်အကျိုးအတွက်ဖို့ခပေးတယ်ဆိုတော့တွေ့ရပါတယ်ဒါကြောင့်နောက်ဆုံးပိတ်လေးပေါ်တို့သင်ခန်းစာလေးခြုံငုံပြီးတော့လက်တွေ့လုပ်ဖို့အဆုံးသတ်ကြံပိုက်ကလေးရတော့တစ်သက်ခန်းကြီးနဲ့အငယ်3နဲ့4ကိုဖတ်ပြီးတော့တို့မေခွန်းလေး2ခုဖြေဖို့ရှိပါတယ်တစ်သက်ခန်းကြီးနဲ့အငယ်3မှ4ငါတို့ဒီမှားယွင်းခြင်းညှဉ်းညူးခြင်းတဲ့ပြားခြင်းအပြင်တင်တို့ကိုတိုက်တွန်းသွေးဆောင်ကြသည်မဟုတ်
ဧဝံဂေလိတရားကိုစောင့်ထိုက်သောသူဟုငါတို့ကိုဖျားသခင်လက်ခံတော်မူသည်နှင့်အညီလူကိုနှစ်သက်စေတကယ်တော့မဟုတ်ငါတို့စိတ်နှလုံးကိုစစ်ကြောစုံစမ်းတော်မူသောဖျားသခင်ကိုနှစ်သက်စေတကယ်တော့ဟောပြောကြ၏ဖျားနှစ်သက်စေတကယ်တော့သူပြောတာစိတ်ငါတို့စိတ်လုံးကိုစစ်ဆေးတော်မူသောဖျားသခင်နှစ်သက်လို့စိတ်လုံးကိုစစ်ဆေးပြီးတာ renew လုပ်ပြီးတယ်နှုတ်ကပတ်တော်နဲ့စိတ်လုံးကိုစစ်ဆေးပြီးတဲ့အခါကျတော့မှဒီနေ့ဖျားနှစ်သက်တဲ့အရာကိုနော်ဒီဝိညာဉ်စေတနာစိတ်နဲ့ဟောပြောတယ်လို့သူတက်တည်ခံထားပါတယ်အလွဲလည်းပြောတာမဟုတ်အမှားတွေလည်းပြောတာမဟုတ်ဘူးเนาะသူတစ်ပါးကိုလည်းဒီနေ့လမ်းလွဲစီတဲ့တရားတွေနဲ့ဟိုတွေ့ကြရဆွဲပြောနေတာမဟုတ်ဘူးเนาะဆွဲပြောနေတာမဟုတ်ဘူးတဲ့ဘုရားသခင်ကိုတုံ့ပြန်နေတာဖြစ်တယ်သူတစ်ပါးကိုတုံ့ပြန်တဲ့အရာလဲသူတစ်ပါးအတွက်ဝိညာဉ်အကျိုးအတွက်เนาะဟိုးကပေးတာတုံ့ပြန်တာပဲဖြစ်တယ်ဘာလို့တုံ့ပြန်နိုင်တာလဲငါတို့စိတ်လုံးစစ်တော်မူသောဘုရားသခင်နှစ်သက်စေတယ်စိတ်လုံးဘုရားစစ်ဆေးပြီးတယ် renew လုပ်ပြီးတယ်စိတ်လုံးအသစ်ပြုပြီးပုံသဏ္ဍာန်ပြောင်းလဲခြင်းဆိုတဲ့အခါမှာစိတ်လုံးအသစ်ရတဲ့အခါကျတော့ပုံသဏ္ဍာန်ပြောင်းလဲတယ်ကိုယ့်အတွက်ကိုမကြည့်တော့ဘူးလောကီပုံသဏ္ဍာန်လည်းမဆောင်တော့ဘူးเนาะသူတစ်ပါးအတွက်ဘာလို့ပံ့ပိုးရမလဲသူတစ်ပါးအတွက်လည်းเนาะဘယ်လိုဝိညာဉ်အကျိုးအတွက်ဖို့ခပေးရမလဲခိုင်းလို့လုပ်တာမဟုတ်ဘူးလာခါကြောင့်လည်းမဟုတ်ဘူးဝိညာဉ်စေတနာစိတ်နဲ့တုံ့ပြန်တတ်တယ်ဆိုတော့ဒီဝိညာဉ်ကြီးရမှာဥဆောင်တဲ့သူတွေဝိညာဉ်ကြီးရမှာလက်တွေ့ရှင်တန်တဲ့ရစ်ကိုပူဇော်နေတဲ့သူတွေရဲ့ပုံသက်တည်လေးကိုလည်းဒီနေ့ကြည့်ရှုဖို့เนาะအတူယူဖို့ဝင်ငါခြင်းနဲ့မိကွန်းလေးနှစ်ခုရှိပါတယ်ပထမမိကွန်းကတော့အသက်ရှင်တဲ့ရစ်ကိုပူဇော်ဖို့ရဘာအတားဆီးရှိတယ်လေနော်ကိုယ့်အသက်တာမှာလေရှင်တန်တဲ့ရစ်ကိုဖျောက်ဟုတ်ဖျားနဲ့သက်စေတော့ရစ်အားပူဇော်ဖျားနှစ်သက်စေတော့ရစ်အားပူဇော်ဖို့ဘာအတားဆီးရှိတယ်လေဒုတိယဟာတော့ရှင်တန်တဲ့ရစ်နဲ့ဝိညာဉ်ကျုပ်တွေအစီခံဖို့အသုံးခံဖို့နော်ဘယ်လိုပြင်ဆင်မလဲဆိုတဲ့မိကွန်းလေးနှစ်ခုဖြည့်ပြီးတော့တို့ဒီသင်ခန်းစာလေးအားဖြင့်နော်အရောက်စီတိုင်းဘုရားသခင်ဖွင့်ပြမှုနှိုးဆော်မှုတွန်းအားပေးခြင်းခံစားရပါစေဝင်းကပါဘုရားကောင်းကြီးပေးပါစေ